ချင်းမိတ်ဆွေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်အကြံပြုချင်တာပေါ့နော်အခုဆိုကျွန်တော်တို့ပြောတာလည်းနည်းနည်းလေးကြာလာပြီဆိုတော့လေဟုတ်ကိုရေချိုရဲ့ပရိသတ်ကအရင်များမင်းခွန်းဖြေဖို့လည်းမဖြစ်နိုင်ဘူးကျွန်တော်သိရတယ်လို့ကျွန်တော်လည်းအဲ့လောက်ထိဗမာပြည်ကြောက်မသိဘူးကျွန်တော်ကတော့ကိုရေချိုပြန်မင်းနေရတာကျွန်တော်အကြံပြုချက်အပိုင်းကိုကျွန်တော်ပြောရမယ်ဆိုရင် insurance လုပ်ငန်းအောင်မြင်ဖို့ကတခုပဲရှိတယ်အလုတ်အားလုံးကိုတယောက်တည်းမလုပ်ပါနဲ့အခုဆိုရင်ကို ARD ကုမ္ပဏီကနေကိုရေချိုရောင်းတယ်ကိုရေချိုကအာမတ်ကောင်ထွက်ရောင်းတယ်သူဒီသူ့လို့သူလို့ကိုရေချိုဒီကိုလို့ကိုလို့အဲ့ဒီမှာခုနပြောတဲ့ကျွန်တော်တို့ကားတိုက်လို့ရှိရင်လိုက်စစ်တဲ့အဖွဲကလည်းနောက်ကုမ္ပဏီတစ်ခုကိုငှာတိုးကုမ္ပဏီကနောက်တစ်ခုကိုငှာအဲ့တော့အလုတ်ကန်အဖွဲလမ်းနေကအကုန်လုံးပွင့်လာမယ်လေလူတွေအများကြီးအလုတ်ရလာမယ်အော်နိုင်ငံတခုဖြစ်ဖို့ကဒီအလုတ်ကန်ဖန်တီးပေးတဲ့ job creation ကအရင်အရေးကြီးရယ်ဗျအဲ့တော့ကျွန်တော်တို့တွေကဟုတ်အခုကျွန်တော်တွေကဘာဖြစ်နေလဲဆိုတော့နိုင်ငံကြီးကအနောက်ရောက်နေတဲ့အပိုင်းကဘာလို့ဆိုတော့ကိုမကျွမ်းတဲ့အလုပ်တွေဝင်ဝင်လုပ်နေတာသိဆိုးတာဗျဟုတ်အော်ခုနကကျွန်တော်ပြောသလိုပဲဒီတိုးကုမ္ပဏီကတခုရှိမယ်ကားဘင်းဖားတဲ့ကုမ္ပဏီကတခုရှိမယ်ကားတော့ပျောက်တာလုပ်ပေးတဲ့ကုမ္ပဏီကတခုရှိမယ်ဒီလိုလေးတွေခွဲပေးလိုက်ပြီးတော့အားလုံးကိုတဲ့ညီလက်ကြီးဖွင့်ပေးလိုက်မယ်ဆိုရင်ဒါမှဖြစ်စရာမရှိဘူးကိုဈေးလည်းအလောက်မကြည့်ဘူးဗျဒါတော့ကျွန်တော်ရဲ့အကြံပြုချက်ပါကိုပြီးတော့ကိုရီချောကတော့လမ်းချောင်းပေါ်ရောက်နေတဲ့အတွက်ကျွန်တော်ကဟိုရုပ်ခင်းလင်းခင်းနဲ့ယုံလဲယုံတယ်ကိုပြီးတော့လုံနေရလဲကျွန်တော်အများကြီးအားပေးတယ်အများကြီးကောင်းတယ်ဗျလူငယ်တယောက်နေတယ်ဒီလောက်ကြီးဖြစ်မယ်ဆိုဒီလိုလူငယ်အများကြီးလိုတယ်ကိုဟိုအဲ့ဒါကျွန်တော်ကလည်းဒီအာမခံကိုအခုကျွန်တော်ပြန်ချုပ်လာတယ်ပေါ့နော်ဟိုကျွန်တော်မြန်မာနိုင်ငံမှာဖြစ်နေတာကအာမခံ industry မှာရှိနေတဲ့လူတွေကဘာလို့လုံနေအလုပ်ကြီးကြီးပေါ့နော်အရန်ကိုဖြူစင်လဲပေါ့နော်ကုသိုလ်တွေအရန်ရတယ်သူများတွေကိုကူညီနေတဲ့အလုပ်ကြီးပေါ့နော်အဲလိုမျိုးသူကမြင်တယ်ကျွန်တော်တို့ဒီဘက်ကအာမခံထားတဲ့လူတွေကမြင်တာကကျွန်တော်အဲ့လိုမမြင်ဘူးကျွန်တော်တို့ကဟိုငါတို့ကဒီ service တွေကို login တဲ့အတွက်ငါတို့ကအာမခံဝယ်တယ်ပေါ့နော်။ငါပစ္စည်းတစ်ခုခုဖြစ်ခဲ့မယ်ဆိုရင်ဟိုအစားပြန်ရအောင်လို့အာမခံထားလိုက်အောင်ပဲပေါ့နော်။ဥပမာအိမ်ထားအိမ်အာမခံထားမယ်ဆိုလည်းငါခီးသွားတဲ့ခါမှာငါ့ရေမိုးကြိုးပဲဖြစ်ဖြစ်မီးပဲလောင်းလောင်းဟိုတစ်ခုဖြစ်တယ်ဆိုရင်စိတ်ချမ်းသာလည်းထားခဲ့လို့ရတယ်ဆိုတော့ခံစားချက်နဲ့လူတွေကအာမခံထားတာဟိုများတယ်။အဲ့လိုဖြူစင်တာတို့ကက်တင်ရှင်တို့ပါတို့ဟိုလူတွေကမမြင်ကြဘူး။ငါတို့အန်ရတစ်ခုဖြစ်ရင်ကုမ္ပဏီမင်းရှော့အဲ့လို concept လွဲတာလေးတခုကျွန်တော်တခုသားတွေ့ရတယ်ပြီးတော့အာမခံကုမ္ပဏီပန်ရှင်အညီတွေဟာမြန်မာပြည်ရဲ့တထည်ကြီးတွေယူရပေါ့ဟာဘယ်လိုသူကဘန်ထဲမှာသူကပတ်စံအမောင်းအများကြီးထည့်ရတယ်လုံချင်တဲ့လူတိုင်းသူထလို့လို့မရဘူးအဲ့ကြတော့ဟိုသူတို့ကထားတဲ့ခါကျတော့ခဏကျွန်တော်တို့လို့ပါဟို service တွေဟိုပြိုင်ဖို့ပေါ့နော်ခဏပြိုင်ဖို့အခြေအနေအနေထားကျတော့လေခဏတော့အပေါ်မှာရှိနေတဲ့ဟိုထိန်းချုပ်နေတာတဲ့အဖွဲ့အစည်းကထိန်းချုပ်ထားတာတူတူကုမ္ပဏီတိုင်းဒီဟိုလွတ်လပ်လပ်လုပ်ပိုင်ခွင့်သူတို့မှမရှိဘူးကိုအဲ့ဒါတစ်ချက်ပေါ့အဲ့ဒါတော့ဒါကိုကြီးကိုကျွန်တော်ပြောတာပေါ့အဲအလုံးပဲအဲကျွန်တော်ရဲ့ဟိုတငယ်ချင်းတွေအပေါင်းအသင်းတွေအကုန်လုံးကိုကျွန်တော်ပြောပြရင်တော့ကျွန်တော်တို့နိုင်ငံမှာကအခုလောစဲကားအမခံထားမယ်ဆိုရင်ကိုပိုင်ငါဆိုရင်ကိုပိုင်ငါဆိုတာသူကနမတ်အနီးနဲ့ခွဲတာမဟုတ်ပါဘူးနမတ်ကိုပိုင်စီးတဲ့လုပ်ငန်းဆိုရင်သိန်းတရာတန်ကားကိုတသိမ့်မပေးရဘူး။ဒါပေမဲ့ကိုယ့်ရဲ့ကိုပိုင်ကအနက်ကလေးကိုတငယ်ချင်းတယောက်ကိုတလောက်သုံးသိန်းနဲ့ငှားမယ်ဆိုရင်အဲ့ဒီကားဒီလုပ်ငန်းသုံးဖြစ်သွားပါတယ်။အဲ့ဒါဆိုရင်သိန်းတရာကိုတသိမ့်6000ပါ။ပြီးတော့ကိုပိုင်ကနမတ်အနက်ကားကိုပဲကိုယ့်ရဲ့လုပ်ငန်းကိုအိမ်စီးပွားရေးလုပ်နေတဲ့လုပ်ငန်းတစ်ခုမှထည့်သုံးတယ်ဆိုရင်အဲ့ဒီကားဒီလုပ်ငန်းသုံးကားဝင်ပါလေ။အဲ့ဒါဆိုရင်လည်းကျွန်တော်တို့ကလုပ်ငန်းသုံးနဲ့ကျွန်တော်တို့ကပရီမီယံဆောင်ဖို့ကျွန်တော်ကအကြံပေးလိုပါတယ်။ဘာကြောင့်မလို့လဲဆိုတော့ကိုကဆောင်တော့ကတော့အင်းစည်းကနဲ့ဆောင်ထားတယ်ဒါပေမဲ့တကယ်အက်စီဒန့်ဖြစ်တဲ့ချိန်မှာကိုကောင်းအောင်ပစ္စည်းတွေတင်ပြီးတော့ကိုကသိရမလားဟာလိုက်ပြီးတော့လုပ်နေရဆိုရင်စာလျာလာစစ်တဲ့ချိန်မှာသူကအမခံထားစင်မှာကျွန်တော်တို့က agreement တစ်ခုရှိပါတယ်အမခံထားသူနဲ့လက်ခံသူကြမှာရိုးသားစွာပေါ့နော် agreement ပြတ်ပြဲတဲ့သဘောဖြစ်သွားမှာပေါ့နော်ထားတော့ကတော့ငါအင်းစည်းလို့ထားတယ်ဒါပေမဲ့တကယ်ဖြစ်တဲ့ချိန်မှာလုပ်ငန်းလုပ်ထားတဲ့အတွက်ရောကြီးလုံးဝအကျုံးဝင်မှာမဟုတ်ပါဘူးအဲ့ဒီချက်တွေသတိထားဖို့လိုပါတယ်ပြီးတော့အမခံထားတယ်ဆိုတာကအပေါ်မှာကျွန်တော်ပြောသလိုလုတ်ချင်တာလုတ်ပိုင်ခွင့်မော်တော်ယာဉ်ဥပဒေချိုးဖောက်ပိုင်ခွင့်အရက်တော့ပြီးကားမောင်းခွင့်ရှင်ပေါင်းလိုင်စင်မရှိဘဲနဲ့ကားမောင်းခွင့်မိနီဖြတ်မောင်းခွင့်အဲ့ဒီပြထားတာမဟုတ်ပါဘူးမဟုတ်ပါဘူးအဲ့ဒီချက်တွေလုံးဝရတော့တာမဟုတ်ပါဘူးကျွန်တော်တို့က
မတော်တဆပေါ့နော်ရှင်မတော်တဆထိခိုက်တာတွေတိမ်မောက်တာတွေပြီးတော့ရှင်မော်ကိုကားပေါ်ပစ္စည်းတစ်ခုခုပြုတ်ကြတာတွေမီးလောင်ပျက်စီးတာတွေမိုးချိုးပစ်တာတွေပြီးတော့မီးကူးဆက်ပေါက်ကွဲတာတွေနောက်ပြီးတော့ကျွန်တော်ကားကိုခိုးခံရတာတွေနောက်ပြီးတော့ကားပစ္စည်းတွေဖြုတ်ခိုးခံရတာတွေပြီးတော့ဒီကားကိုကျွန်တော်တို့ကအိမ်ရှိမှရက်ထားတော့ဘေးကလူကမလို့တမာလို့ကားကိုဖြက်စီးခံရတာတွေပြီးသွားရင်ကျွန်တော်တို့ကကားကိုရေလန်းကုန်းလန်းမြတ်ထားတဲ့တဲဆောင်တဲ့အခါမှာကိုကားတစ်ခုပျက်စီးသွားရင်ကျွန်တော်တို့ကကာပါဖြစ်အောင်လေပြီးရင်သဘိန်ပေါက်တာတွေစုပ်ကူကြီးအဒီကယုံဖြစ်တာပေါ့နော်အဲ့လိုမျိုးက82နာရီလို့ဖြစ်တဲ့ကိစ္စမျိုးတွေပြီးရင်အဲ့လိုမျိုးတွေပြီးတော့ကိုယ့်ရဲ့ကားနဲ့သူများတစ်ဖက်ကားကိုဝင်တိုက်လိုက်တဲ့အခါမှာကာပါဖြစ်အောင်လို့ကျွန်တော်တို့ကအလုံးစုံအာမခံထားတာဖြစ်ပါလေအလုံးစုံအာမခံထားတိုင်းထားတိုင်းမှာအာမခံကုမ္ပဏီကဘယ်လိုပဲပြောပြောအကာအဝယ်အကုန်လုံးယူပါကျွန်တော်အကြံပေးချင်တာကနော်ခိုးမှုအကာအဝယ်ယူပါတဘာဘေးအန္တရာယ်အကာအဝယ်ယူပါအဲရန်ကုန်မန္တလေးနေပြည်တော်ကလူတွေကိုကျွန်တော်မယူပါနဲ့ဆိုတဲ့ဟာတော့စစ်ဘေးအန္တရာယ်ကိုဟိုမယူခြင်းမယူပါနဲ့ဒါကိုယ့်ရဲ့ကိုယ်ပိုင် choice ပါအဲ့လိုရှိပါမယ်ပြီးသွားရင်အမကန်ထားရင်လာတွေကိုခွဲခွဲပြီးမထားပါနဲ့အဲ့ဒါခင်ဗျားတို့တွေအများကြီးအရန်နဲ့နာပါလေဥမာ6လထားတာတို့6လထားတာတို့ဆိုရင်ဥမာ6လထားရင်85ရခိုင်နှုန်းဆိုရင်ကိုကပတ်စံတွေကိုကိုကအများကြီးပို့ပေးလိုက်တဲ့အနေအထားမျိုးတွေဖြစ်ပါတယ်အဲ့ဒါတစ်ချက်ပါပြီးသွားရင်ကိုပိုင်ကားတွေကိုကျွန်တော်တို့ကဒီတစ်နှစ်လုံးမှာကျွန်တော်တို့ကနေပြီးတော့ accident မဖြစ်ခဲ့ဘူးဆိုရင်နောက်နှစ်တွေမှာကျွန်တော်တို့က no claim bonus ဆိုတဲ့ဟိုပေါ့နော်အခွင့်အရေးတစ်ခုရပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကကိုပိုင်ရင်ဆိုနောက်နှစ်မှာဆိုရင်အာမခံရဲ့basic premium ရဲ့ 25% discount ရပါတယ်အဲ့ဒါကဟိုပါပေါ့နော်ဒုတိယနှစ်မှာပေါ့နော်နောက်တစ်နှစ်ဆိုရင် 30% နောက်တစ်နှစ်မှာဆိုရင်အဲကျွန်တော်တို့က 40% ဆိုပြီးတော့အဲ့လိုအခြေအနေတွေမှာ discount ရတော့တဲ့အနေအထားမျိုးတွေရှိပါတယ်အဲပြီးတော့ဒီအလုံးစုံအာမခံထားတယ်ဆိုရင်ကျွန်တော်တို့ကားနဲ့သူများကားကိုဝင်တိုက်မိရဆိုရင်ဥပမာကကိုကရိုးရိုးတာမန်ပေါင်းနေရရှေ့ကကားကိုဝင်တိုက်လိုက်မိရဆိုရင်ရှေ့ကကားအတွက်ကိုကျွန်တော်တို့က3500ထိကားပါဖြစ်ပါတယ်3500ဒီကာပါဖြစ်ပါတယ်ပြီးသွားရင်ကိုကားနဲ့သူများကိုဝင်တိုက်လိုက်တယ်ဆိုရင်သူများတစ်ဖက်သားတည်သွားတယ်ဆိုရင်10သိန်းဒီကာပါဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဒီကားပေါ်မှာလူတရားဟိုထိကြိုက်ပုံပဲလို့စေုံရောက်တာတော့ပါဆိုတော့ဥပမာကျွန်တော် 5000 ကျွန်တော်တို့ဟိုရပါတယ်ဗျဟုတ်ကဲ့ဒါကတော့ဒီကျွန်တော်ရဲ့အနေထားအခြေအနေဒီဟိုဟို average ပြောပြပြီးတာပါဗျအားလုံးလည်းnow တပတ်ကိုကြီးကျွန်တော်ဘယ်တော့ပြန်ဆုံကြအောင်လဲအာကျွန်တော်စဉ်းစားတာပေါ့လေဟုတ်ကဲ့ဟုတ်ကျွန်တော်နှုတ်ဆက်စကားလေးမပြောခင်မှာကိုရေဂျိုနဲ့ချင်းကြည့်ပါအောင်ပဲ now တပတ်မှာကျွန်တော်ရဲ့ကိုကြီးတောင်ကြီး live channel မှာကိုရေဂျိုရဲ့ဘဝကို interview လုပ်ချင်ပါတယ်ကိုလက်ခံမလားကို okay ဟုတ်ကဲ့ now တပတ်ကျွန်တော် interview မယ်ဟုတ်ကဲ့အဲ့ဆင်ရရင်ကျွန်တော်ကဒီလိုအာမခန့်အကြောင်းရင်းမို့ပါဘူးကျွန်တော်တို့ဟိုလူငယ်တွေကိုစိတ်ခွန်အားမြင့်ပေးမဲ့ကိုအီဂျိုရဲ့ဘဝမျိုးပေါ့ဗျာဒါကြောင့်နော်ကိုအီဂျိုဒါလုတ်ချင်တယ်မလားလူငယ်တွေအားပေးရမယ်လေရပါတယ်ဟိုကိုကြီးရောအင်တာဗျူးလုပ်မယ်လေကိုကြီးဟုတ်နောက်တစ်ပတ်ဒီချိန်ကနောက်တစ်ပတ်တနင်္ဂနွေနောက်တစ်ပတ်ဒီချိန်အဲတနင်္ဂနွေမနက်9နာရီပေါ့အဲ့မှာအများတော့ဖြစ်ရတာကျွန်တော်ကနှစ်ပိုင်းဖြစ်ပါမယ်တစ်ပိုင်းကတော့ကိုအီဂျိုရဲ့ဘဝနဲ့ကိုအီဂျိုရဲ့ခံယူချက်ပေါ့ပြီးတော့လူငယ်ဘဝတွေရဲ့ဒီလိုအောင်မြင်အောင်ဘယ်လိုလှုပ်လာတဲ့အကြောင်းမျိုးတွေကျွန်တော်သိချင်ပါတယ်ဒါကျွန်တော်သိချင်လို့ပါကျွန်တော်သိရတိုင်းလဲမြန်မာပြည်ကလူငယ်တွေကိုသိစေချင်ပါတယ်နောက်တစ်ချက်နောက်တစ်ပိုင်းကျတော့ကိုရေချိုရဲ့ profession ပေါ့ဒီကျွမ်းကျင်တဲ့အဲ့လိုအခုဆိုတော့ကားပေါ့အာမခံပေါ့အင်ချမ်းမြေပေါ့အာအင်ချမ်းမြေဆိုရတဲ့အင်ချမ်းမြေအာမခံပေါ့ပြီးတော့ online influencing ပေါ့ socializing တွေဒါတွေကိုကျွန်တော်ဒုတိယပိုင်းမှာကိုရေချိုရဲ့ဝါသနာနဲ့ဆိုင်တဲ့အပိုင်းလည်းကျွန်တော်မေးချင်ပါတယ်ဒါကြောင့်တကယ်သိချင်တော့ပါအဲ့တော့ကိုရေချိုလက်ခံမယ်ဆိုရင်နောက်တစ်ပတ်ကိုအခုကြည့်နေတဲ့ fan တွေကိုတခါလဲချိန်ပါတယ်ဟုတ်ကဲ့ပုံမှန်လေးကိုအခုဟုတ်ကဲ့နောက်ဟိုကျွန်တော်လည်းမြန်မာပြည်ကိုချစ်တဲ့လူတစ်ယောက်ပါကျွန်တော်အဲ့ဒါမြန်မာပြည်ကိုကျွန်တော်ပြောစရာလည်းရှိပါတယ်ကျွန်တော်ကိုယ်တိုင်အမေရိကအထင်ကြီးတဲ့လူတစ်ယောက်မဟုတ်ပါဘူးဒါကြောင့်မလို့ကျွန်တော်ကိုယ်တိုင်လည်းလူငယ်တွေရဲ့တိုးတက်တာတိုးတက်ကြောင်းအထူးသဖြင့်ပညာရေးအကြောင်းတွေကျွန်တော်ရေးတာများပါတယ်အဲ့အတွက်ကိုအခုဒီအပိုင်းရဲ့အကြံပေးမှုအပိုင်းမှာကိုကြီးခုနပြောသွားတဲ့အခုကျွန်တော်ပြန်ထောက်ပြချင်တယ်ဟို insurance ပိုင်တဲ့လူတွေကတထေးကြီးတွေတဲ့နိုင်ငံတစ်ခုတိုးတက်ခြင်းကိုတထေးကြီးတွေအလုပ်ပေးလို့မှဖြစ်မှာပါ chrony ဆိုပြီးတော့အမြင်ကပ်နေလို့မရပါဘူးဒီနေရာမှာ
ဟိုတိုက်ခိုက်နိုင်တဲ့စကားတွေဆိုတော့ကျွန်တော်နားလေတယ်ဒါပေမဲ့တူတူဘယ်လိုပဲချမ်းသာချမ်းသာလာငွေရှိတဲ့လူကမှသာလေအာမခံလုံကလုံနိုင်မှာဖြစ်ပါတယ်သူတို့ကိုနီးမှန်နမ်းမှန်နဲ့ပေးလို့ပြီးပြန်ဆန်ခွင့်ပေးရပါမယ်နောက်တစ်ချက်ကကိုမှကားပိုင်တယ်ကိုတခုခုအထီးခိုက်ဖြစ်တယ်အဓိကလူမသေးဖို့အရေးကြီးရဲ့ဗျလူသေးဝိုင်းဘာမှလုပ်မရတော့ဘူးအဲ့တော့မှန်ပါလေတခုခုဖြစ်ရင်လူအန်ရကင်းလားဆိုတာထိတ်ဆုံးအရေးကြီးဆုံးပါပြီးရနဲ့ကိုကဆုံးရှုံးသွားတဲ့ဥစ္စာပတ်စံဘယ်လိုပြန်ရမလဲပြန်ရနိုင်မို့နီလန်တခုကရှိပါတယ်အဲ့ဒါအာမခံထားတဲ့အလုပ်ပါပဲဒါကိုအရေးကြိုးလိုင်းပေါ်တက်လို့ကျွန်တော်သူ့ကိုမြောက်ပြောနေရလည်းမဟုတ်ပါဘူးကျွန်တော်မှခံယူချက်လည်းရှိပါတယ်ဒါတကယ်တိုးတက်တဲ့နိုင်ငံတွေမှာအာမခံထားတယ်နောက်ဆုံးစားသုံးသူအာမခံရှိတယ်စားသောက်ဆိုင်လုံးအာမခံရှိတယ်အမျိုးမျိုးရှိတယ်နောက်ပြီးတော့ကိုကားပိုင်တယ်လုပ်ငန်းပိုင်တယ်ကိုညာအိပ်ပျော်ချင်သလားညာအိပ်ပျော်ချင်ရင်အယောရတဲ့ဥစ္စာကိုလှုပ်ထားပါဒါအာမခံပါပဲနောက်တစ်ခုကတော့အသက်ကိုညာဆောင်းတယ်ပေါ့နော်ကိုကညာဘယ်လိုဆောင်းလဲဆိုတော့ကိုရဲ့အသက်ကိုကိုရဲ့ညာငွေတသိန်းပေးပြီးသွားဆောင်းလိုက်ရင်တင်းတရားပြန်ရမှာပါလူမသိရင်တော့ငွေလုံးဝမရှားပါဘူးဒါတွေကကျွန်တော်ပေးတဲ့အကြံပါပဲနောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်အာမခံလုပ်ငန်းဖွင့်ဖြိုးဖို့ဒီလုပ်ငန်းအားလုံးကို micro economic လေးတွေဖွင့်ပေးပြီးတော့မှပြန်ဆန်ခွင့်ပေးပါဒါဆိုရင်အောင်မြင်မှအရန်တည်ချပါတယ်ကိုကြီးကျိုးလို့လိုမျိုးလူများများစီရောက်နိုင်တဲ့လုပ်ငန်းရှင် social influencer တွေစသည်အဖြစ်ပေါ့နော်ကားကြောင်ကျွမ်းကျင်တာဒီလိုလူတွေကနေအားကိုးပြီးတော့မှလက်တက်လေးတွေကနေလက်လီအမျိုးမျိုးခွဲစိတ်ပြီးရောင်းမယ်ဆိုရင်ဒီကောင်တွေကဖြစ်လာမှာကားတိုက်လိုက်တယ်ကိုကနောက်တရမှာကားတစ်စီးပြန်ရမယ်ဒီဘောကကျွန်တော်တချင်ရောက်အောင်ပါကျွန်တော်မြန်မာနိုင်ငံကျွန်တော်အဲ့လိုမျိုးရောက်စီချင်ပါတယ်ခင်ဗျโอเคကျွန်တော်ခဏလို့ပဲနှုတ်ဆက်လို့ပြလာကျွန်တော်ခဏနှုတ်ဆက်ရင်းနဲ့နှုတ်ဆက်စကားမှာကျွန်တော်တခုကြံသွားပါတယ်အဲ့ဒါကတော့မြန်မာပြည်အနေနဲ့အရရမှာရှိတယ်ကောင်းမောင်းတဲ့သူတွေအားလုံးကိုကျွန်တော်တခုပြောချင်ပါတယ်ကိုကားနဲ့လူတယောက်ကိုတိုက်မိလိုက်လို့အစီအံဖြစ်သွားတယ်ဆိုရင်အဲ့ဒီလူကိုပြစ်မှတ်ထားခဲ့ပါနဲ့ကျွန်တော်စေးရုံအမြန်ဆုံးရောက်အောင်ပို့လုပ်ပေးစေချင်ပါတယ်ဂျန်လည်းမဖြစ်ပါနဲ့ခင်ဗျာစေးရုံမပို့နိုင်ဘူးဆိုရင်အဲ့လူကဒီလိုမျိုးတည်သွားတယ်ဆိုရင်ကိုယ့်ကြောင့်လူတယောက်တည်သွားမယ်ဆိုရင်ကျွန်တော်တို့ကဘလို့မှစိတ်ကောင်းနိုင်မှာမဟုတ်ဘူးလေဒါကိုကလည်းလူတယောက်ကိုတတ်လိုက်မိကြပါပဲဒါလူတက်မှုပဲအဲ့တော့ကျွန်တော်တို့ကဘာလို့ကိုကြောင့်မလို့အက်ဆီဒန့်ဖြစ်ပြီဆိုရင်လူပြအဲ့လူကိုအမြန်ဆုံးကျွန်တော်စေးရုံပို့ပါစေးရုံမှာကျွန်တော်ခဏလို့ပေါ့အမအဓိကတော့ရန်ကုန်ပေါ့နော်ဥမာရန်ကုန်မှာဆိုရင်ကျွန်တော်တို့ကဘယ်နေရာမှာပဲဖြစ်ဖြစ်စေးရုံကြီးကိုပဲရောက်အောင်ပေါ့စေးရုံကြီးမှာကျွန်တော်တို့ကဒီခေါင်းဆိုရင်လည်းခေါင်းထပ်မံရိုက်တာရှိတယ်တခါတည်းအုံနောက်ထဲသွေးရောက်လာပြီးဆိုရင်လိုအပ်တဲ့ဟိုစစ်စေးမှုတွေစေကူတာမှုတွေအားလုံးအရာတွေကတော့တင်ကြတယ် free အဲ့ဒါတော့ကျွန်တော်ကိုယ်တိုင်လက်ပြကြုံတာဖြစ်တော့တယ်အဲ့ဒါတော့ free အဲ့အရေးပေါ်ဌာနမှာပေါ့နော်ပြီးတော့အခုမှ6တော့ကျိုးသလားစတိချောင်းထည့်ရမလားအားလုံးတခါတည်း ready လုပ်လို့ရတယ်အဲအဲ့လိုမျိုးကိုကတေချာကိုဒီလူတယောက်ကိုစတိုင်းပြီးကားတိုင်းပြီးလိုက်တဲ့ဇင်ဟာစပြီးတော့အဆုံးတက်ပြီးအဲ့လူကိုကျွန်တော်တို့ကနေပြီးတော့စိတ်ယုံတင်ပြီးတယ်ဒါပေမဲ့အခက်မသိလို့သူတည်သွားတယ်တည်သွားဆိုရင်လူတွေကအော်သူ့ရဲ့မိသားစုပေါ့နော်သူ့ရဲ့မိသားစုတော့အော်ဟေးဟိုငါတို့ဟိုမိသားစုဝင်ရောပေါ့နော်သူကကားနဲ့တော့တိုက်မိတယ်ဒါပေမဲ့တာဝန်ယူမှုတာဝန်ခံမှုရှိတယ်စိတ်ယုံသူတေချာလိုက်ဖို့တယ်သူတေချာလေးကုပေးတယ်ဒါပေမဲ့အခက်မသိလို့ဖြစ်သွားဆိုပြီးတော့လူတွေကကြေးရေးပါတယ်အဲအဲ့လိုမျိုးမှမဟုတ်တဲ့လူပေါ့နော်ဟိုကိုကတိုက်လိုက်တယ်ပြေးလဲပြေးတယ်ရံမမကိုကပြေးဖို့အရန်ခတ်တယ်ရံမမက CCTV တွေနဲ့ကားနံပါတ်ဘလော့ဘလော့ကဘယ်နေရာမှာတိုက်သွားလဲဆိုတာအဲ့ဒီဘလော့ကတခါတည်းတန်းထွက်တယ်အဲ့ကြတော့တန်းထွက်ပြီးတော့အခြေကြတော့ကြမှာဆိုရင်ပတ်စံရှိတဲ့မိသားစုတောင်းနိုင်ရောကြည့်တတ်ပြလို့မရဘူးမင်းငါတို့မိသားစုဝင်ကိုတိုက်တော့မှသာမင်းစိတ်ုံပို့ခဲ့ရင်အသက်မီနိုင်လေးတယ်အဲ့ဒါသွေးလုံးမင်းတည်တာအဲ့ဒါမင်းတို့ငါတို့ကဟိုလုံးဝကိုပဲဟိုကြေးမပေးနိုင်ဘူးဆိုပြီးတော့ဟာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့ကြတော့ဟိုပြန်ပြီးချုပ်ရရင်တော့ကိုယ်ကြောင့်လည်းအက်ဆီဒန့်ဖြစ်တယ်ဆိုရင်ဆေးရုံရောက်အောင်ပို့ပေးပါတခုခုဖြစ်တယ်ဆိုရင်တော့မှကြေးလို့ရပါတယ်နောက်ပြီးတော့အဲကားမောင်းနေတဲ့လူတွေအကုန်လုံးကိုမှားကျင်တာတော့ကြေးအေးတဲ့ကိစ္စကိုရင်းနှီးရှင်ပါအထက်နိုင်ဆုံးလုပ်ပါကိုပါကိုရက်ွက်ထဲမှာလောက်တာတို့ကိုပါကိုနှစ်ယောက်တည်းတိတ်တိတ်လေးစာချုပ်မှာလောက်တာတို့လုံးဝမလုပ်ပါနဲ့ရဲပြီပါလေအဲ့လိုမျိုးအပြီးပြက်လှုပ်ချင်းရတာကျွန်တော်တို့ကနောက်ပိုင်းတရားစွဲပြီးတော့ပတ်စံထပ်တောင်းတာတွေမခံရမှာမဟုတ်ဘူးဆိုရင်အဲ့ဒါမပြီးတော့
အဲ့ဒါလေးတခုကတော့ဟိုကျွန်တော် seriously ပြောချင်ပါတယ်ကိုကြီးရနောက်တစ်ပတ်ဆုံကြမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လူလူချင်းလူလူချင်းကေဖို့ကောင်းပါတယ်ဗျာ accident ဖြစ်ပေမဲ့လူလူချင်းကေဖို့ကောင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကြီးချိုးအားလုံးကျေးဇူးတင်ပါတယ်ဆုံးသတ်လိုက်ပါမယ်ဟုတ်ဟုတ်ကဲ့ပါအခုလောကိုညင်ညင်တောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုင်းနှစ်တက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ပြန်လည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ